Aro blurry biom ham dia. Da lay san tau chi le. Se sa bo mo nu nyat do. Da ba wa coffee si si ye. Nya ta pye pye de ya da de. Blu le. Ha da no. Nescafe blend and brew de. ပရိသတ်များအားလုံးကိုရိုက်ခွင်းပေါ်မှာအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်ရိုက်ခွင်းပေါ်မှာအစီအစဉ်ကနေပရိသတ်တွေကိုတင်ဆက်ပေးမှာကတော့နကနာစီခင်သားကြီးဆိုတဲ့ရုပ်ရှင်ဇာတ်ကြီးရဲ့ရိုက်ခွင်းပုံရိပ်တွေပဲဖြစ်ပါတယ်ဒီဇာတ်ကောင်ဆိုလို့ရှိရင်တော့ဒရိုက်တာကျော်စောလင်းအတွေ့ပုံရိပ်ကရိုက်ခွင်းပုံပေါ်နေတာဖြစ်ပြီးတော့တရုတ်ဆောင်တွေအနေနဲ့အကယ်ဒမ
ယ်။ကဲဒီစကားကြီးရဆိုလို့ရှိရင်လည်းဘယ်လိုမျိုးရတာတွေကိုပေးဆောင်မလဲဆိုတာကိုပရိသတ်တွေကစုမုံနဲ့အတူတူကြည့်လိုက်ပါအောင်နော်။တော့ကနာပါတယ်တင်းတော့ကနာပါတယ်ตาရမယ်အယူရွေးနေတာကားနမေကနကနာစီခင်သားကြီးရဲ့အကိုကတော့ကနာစီပေါ့ကနာစီဆိုတော့သူကမီယိုဖလာအလုတ်ဖြစ်နေတဲ့အခါကျတော့ကိုကအမွေဆက်ခံရတဲ့သဘောပေါ့နော်ဒီအလုတ်လုံနေတဲ့အချိန်လောက်ပဲပေါ့နော်ကျန်တဲ့အချိန်ဒီမှာဆိုလို့ရှိရင်တော့အဲရိုးရိုးတန်းတာမန်ယောက်ျားတယောက်ပဲပေါ့နော်အခုကရိုက်တာကတော့အဲလိုပုံစံမျိုးလေးပါဟာဟိုက်ဘောဒရီဘူးကခင်ဟိုဘူးနာချော်ရော်လေးတော်လိုက်ပါမရှင်ဟဲ့အချွေလေးတော့မအောင်လို့ရိုးရိုးကမှမိတ်တယ်ဆိုင်ရယ်တော့ရဘာလို့မမလို့မြတ်စွာဘုရားမိရတကယ်တော့လာဟဲ့အိတ်ဆန်းငါကလေးမောဆုတော့မမရဘူးဆိုသိနေတာပဲအင်းတော့တနာပါတယ်ဟဲ့ရောပေးရောငါတာရမ်းနေတယ်အဲ့ဒါညို့ရွက်နေတာဟေးရွက်ရွက်ညို့ရွက်တယ်ငါရွက်နော်တစ်ခါတစ်ဖက်ဆောင်းသွားမယ်အမေအဲ့လိုလေရွှေရမကြပါနဲ့တရားလို့လို့ပါအဲ့လိုလေဒါလေးရှိတာမင်းတို့ကအစရပြောရတော့ငါဒီကိုမလိုက်ကြနဲ့လို့မင်းတို့ဒေါ်သားနဲ့မင်းတို့လိုက်လာတာအဲ့တော့ဒီမှာဖြစ်သမျှမင်းတို့ခံအေးပြောမအောင်တန်းလေးရောဟိုမှာဘာလေးဖြစ်ခဲ့လဲဖြစ်ခဲ့တာတော့ဘာလဲဒုစရတိုင်းပဲပေါ့မေးရဲ့မေးဒီဟန်းတော့အရင်ဆုံးပြောတာအင်းမဟုတ်ဘူးနဲ့လူရဲ့မဟုတ်ဘူးอีหมองอะไรเจ้าตะเบรตะมีตะเนนหน่วยตะมีมาห่มฮะโอเคอีหลีโอปิปูซาเยตะเนนหน่วยมีสุราก็ตุ๊เองอ่ะเองอะกูเอเมียอะเมอะเมยังไม่รู้ดิอ่ะเมรู้อ่ะนั่นแต่ดิติดาบ่ตายนี่โหเมอะแล้วสมมุติดิเองอ่ะลูกตะมาเองชินโหบ่มีรอกูโหลไม่เปียปูซาอ่ะอะยินเน่ดูยีเจนตะบอดูท่าได้เมเมชวนจองบ่ตายโอเคမင်းမင်းထုံးကိုစနိုက်ကြောကျင်နေတာကအေးမြအချစ်တကဒီလိုကိုသားရဲ့တန်ဟုတ်ကဲ့ဒီဇာကားမှာကျွန်တော်ကဟိုကနာစီမိုးမခခင်ခင်ကြီးဆိုပြီးတော့အဲ့လိုတမ်းမရေးချင်နေရောလို့ဗျာအများပြည်သူရဲ့ကျွန်တော်ရဲ့ကျေးဇူးရှင်ပေးသက်ကြီးရဲ့မေတ္တာတရားကြောင့်ဆေးကောင်းဝါးကောင်းလေးတွေတွေ့ပြီးတော့အခုကျမကြီးလေးနည်းနည်းကောင်းလာကူကြလေအားလုံးစင်ပြေတော့ပါဘူး။ဟုတ်တယ်။လက်ကြီးတွေဟော့ချက်တယ်။အစီမံတွေလုပ်လိုက်တော့ဘူးပေါ်တယ်လို့ပေါ်ပေါ်နာ။ဩ။အင်းများလည်းရွာပြန်သွားပြီ။အကြီးလေးကိုရုတ်ချက်ထားတဲ့ရောဂါတွေလည်းပြန်ပြုတ်ပြီးသွားပြီတဲ့။အခုတော့မင်းမင်းထုံးတဲ့အကြီးလေးတို့ပျော်ရွှင်သွားပေါင်းရည်တည်းပေါ့။ဂျူးကြနဲ့ကိုသားနဲ့ပဲပေါင်းရည်တည်းလို့ကြံတော့တယ်။အဲ့ဒီတော့ဒီမဆင်းရပါနဲ့ဟဲ့။ခင်ဗျားလည်းဂျူးကြဆိုတော့နာမည်စီးပြီးကြာကိုကြာအောင်မှာ။အဲ့ဒါကြာပါလေမင်း။နောက်ဘာတီစောက်ဒီရောဘုံနဲ့ကိုကဒီဒီကုနကနာစီခင်သားကြီးဆိုတဲ့ကားလေးမှာအကိုကဒီအဖေဥမှုကြီးရဲ့တမီးတမီးပေါ့နော်အဲ့ဒီဖေးရဲ့ဥမှုကြီးရဲ့ဒီตาဟိုမွေးစားตาတီတီအဲ့တော့တီတီတို့နဲ့တီတီတို့အိမ်မှာအတူနေနေတီတီကိုလည်းကိုက
ตัวลมยาวเลยไล่ขวาแล้วบ่แต่พัดไล่จิตจุยอะไรไม่ใช่เลยเนี่ยอันนี้เดี๋ยวสาวเราแล้วอาบินี่เนี่ยพี่ตาจิ๋วเยลีมาอาบินี่เนี่ยตอนนี้ยังเจ้าตัวมาเลยเยลีมาพี่ตาก็ที่ชอบการอะไรด่าลีบมาเช็ดตัวกูเลยพาไปพี่เยลีมาจีเล่จีเนี่ยเจ้าตัวเนี่ยตัวมาเลยเยลีมาชิสซาพี่เดียวเลยปัจจ้าอ้าวชอบนี่บ่าวไหมสภาพเปลี่ยนอะไรแต่สภาพเปลี่ยนสิ่งที่มาใช่ไหมชูเฉยใจชูว่าเลยไอ้น้องยี่สุดเลยโบว์ตะคู่ชัดตั้งยังมาบอกกูละไม่ตาบอดเพี้ยนอะไรไม่พอกูทิ้งสามมากูทิ้งสามเชื่อแม่สาวสาวหรือยาวเจ้ากูไอ้หลุดหลุดอยู่ละไอ้หล่อหล่อเชื่อหนูส่งจี้อ่ะมาบอกว่าลาจีนยูชินจีนอ๋อดิฉันยูชินจีนจี้อ่ะละไอ้เชื่อหนูจีนเนี่ยหลุดเจ้าจุ่มหัวไปหน้าจะมึงมึงเด้你妈你要得意了啊可以放掉了吗给你白痴是你对不对啊不对不对你妈你妈别伤心你没这意了关掉了吗好唱了别别够大一点放下来的吗掉了眼来困一下屁掉了眼请来去အခုတင်ဆက်ပေးခဲ့တာကတော့နဂနာစီခင်သားကြီးဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးရဲ့ရိုက်ကွင်းပုံရိပ်တွေဖြစ်ပါတယ်။ဒီရိုက်ကွင်းပုံရိပ်တွေကိုကြည့်ရှုပြီးတော့ပရိသတ်တွေကဒီရိုက်ကွင်းကနေပြီးတော့ရတမျိုးစုံကိုရရှိနိုင်လိမ့်မယ်လို့ဆုမွန်မျှော်လင့်မိပါတယ်ရှင်။ဆုမွန်တို့ရဲ့ရိုက်ကွင်းပုံမှာအစီအစဉ်ကနေလာမယ့်ပတ်တွေမှာလည်းစိတ်ဝင်စားဖို့ကောင်းတဲ့ရုပ်ရှင်ရိုက်ကွင်းတွေကြောင်းတင်ဆက်ပေးဦးမှာမို့စောင့်ကြည့်ပါလို့ဖိတ်ခေါ်ရင်းနဲ့အခုတစ်ပတ်ရဲ့အစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်။ပရိသတ်များအားလုံးပဲစိတ်ရှင်လဲချမ်းမြေပါစေရှင်။ငါတို့ glory ပြောမှမသိဘူး။ဒါလေးစမ်းတော့ကြည့်လေ။စေစားပုံမှန်နူးညံ့တော့တဘာဝ coffee စစ်စီညတာပြည့်ပြည့်တဲ့ရတာတဲ့။ဘယ်လိုလဲ။ဟုတ်တယ်နော်။ Nescafe Blend and Brew တဲ့။